ရှမ်းပြည်နယ်တောင်ပိုင်းဖေကုံမြို့နယ်မှာစစ်ကောင်စီတပ်စခန်းချို့တိုက်ခတ်ခံပြီးတဲ့နောက်ဒေသခံပူးပေါင်းတပ်တွေနဲ့စစ်တပ်အကြားတိုက်ပွဲတွေဆက်လာနေပြီးစစ်တပ်ကလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်တဲ့အပြင်ရဟတ်အနေနဲ့ပါတိုက်ခိုက်နေတယ်လို့ဒေသခံပြည်သူ့ကာကွယ်အဖွဲ့တွေကနေသိရပါတယ်။ကြားပြည်နယ်နဲ့ထိစပ်နေတဲ့ရှမ်းပြည်တောင်ပိုင်းညောင်ရွှေမြို့နယ်ထီရီကျေးရွာကစစ်တပ်နဲ့ပအုပ်ပြည်သူစစ် PNO စခန်းကိုမေလ12ရက်နေ့မှာဒေသအခြေစိုက် PDF တွေတိုက်ခတ်ခဲ့ပြီးတဲ့နောက်စစ်ကောင်စီဘက်က15ဦးသေဆုံးပြီး5ဦးဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီနောက်နှစ်ရက်အကြာမိုးပြဲအခြေဆိုင်အမှတ်၄နှစ်နှစ်ချင်းမြန်တရင်ကင်းစကန်ကို PDF တွေကထပ်မံတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီကအင်အား80လောက်နဲ့နေမြေရှင်းလင်းမှုတွေလုပ်နေတယ်လို့ဖေကုံ PDF နဲ့ Kirini အမျိုးသားများကကွယ်တဲ့ KNDF ထံကနေသိရပါဗျ။မေလ13ရက်နေ့ကနေမေလ15ရက်နေ့ထိညောင်ရွှေမြို့နယ်တောင်ပိုကွဲရွာဖေကုံမြို့နယ်တောင်ပန်းစောင်းနှန်းခန်းလွယ်ပေါ်ရွာတွေရှိတဲ့တောင်ကျောမှာစစ်တပ်ကစစ်ကြောင်းတွေထိုးနေတာကြောင့်တိုက်ပွဲတွေဇက်တိုက်ဖြစ်နေတယ်လို့သူတို့ကပြောပါဗျ။ထီရီယာနဲ့ရှစ်မိုင်လောက်ဝေးတဲ့စောင်းနှန်းခန်းမှာမေလ15ရက်နေ့ကမနက်9နာရီကနေည7နာရီအထိတိုက်ပွဲတွေဖြစ်တယ်လို့ဖေကုံ PDF တာဝန်ရှိသူထံကနေသိရပါဗျ။ဒီကြောင်းထိုးတာကအခုချိန်ထိပြောရမယ်ဆိုရင်တော့ကျွန်တော်တို့ဖေကုံမြို့နယ်ကိုသူတို့စပြီးနည်းပဲအစမှာပဲဝင်တယ်လို့ပဲပြောလို့ရသေးတယ်။အခုချိန်ထိတော့သူတို့ရှေ့ကိုတိုးမပေါက်ဘူးတိုးမပေါက်ဘူးဆိုတာလေသူတို့အင်အားကလည်းအပတ်သိပ်ပြီးတော့80လောက်နဲ့ပဲထိုးတယ်ဆိုရင်ကျွန်တော်ဘက်မှာရောက်လာတာနဲ့အတွင်းရောက်လာတာနဲ့ကြံမှာမဟုတ်တော့လေအဲ့တော့သူတို့ထိုးလာတယ်လက်နက်ကြီးနဲ့ပဲနောက်လျှောက်ဖေကွန်ကအဲ့ဒီဟိုလက်နက်ကြီးတော်တော်ပြင်းတယ်အဲ့ဒါတွေကနေအဲ့ဒီတိုက်ပွဲမှာဖေကွန် PDF နဲ့ KNDF အပြင်အင်းလေး PDF အလဲပိုင်းနဲ့အထူးစစ်စင်ရေးအဖွဲ့ Brigo PDF အမှတ် 1005 နဲ့ 1008 တရင်စတဲ့အဖွဲ့တွေပူးပေါင်းခုခံခဲ့ကြတာပါဆောင်နှန်းကတိုက်ပွဲမှာဖေကုံမြို့နယ်ကအမှတ်ခွန်စစ်စင်ရေးကိုကဲမှုဌာနချုပ်ကလက်လက်ကြီးပြစ်ကူပေးတယ်လို့အဲ့ဒီနေ့နေ့လယ်12နာရီမှာလဲစစ်တပ်ကဂျက်တိုက်လေယာဉ်နှစ်စီးနဲ့ဘုံးကျက်ခဲ့တယ်လို့ဖေကုံ PDF တာဝန်ရှိသူကပြောပါတယ်။လက်လက်ကြီးနှစ်လက်လောက်ကိုတည်ထားပြီးတော့တုံတုံအဲ့လိုမျိုးပေါ့ဒီလိုမျိုးအဆက်မပြတ်ထူလိုက်လို့ရှိရင်ကျွန်တော်တို့ကအဲ့ဒီလက်လက်ကြီးတန်နေနဲ့အဲ့ဒါကိုမခံနိုင်တာကဘုံးလာကျေးပြီးတော့နောက်ထပ်ဟိုနောက်ထပ်တော့နည်းနည်းကြာတော့ရဟရင်ထက်လာတာရှိတယ်ကြာရဟရင်ကတော့ဟိုဒီပဲချမ်းမှာတော့ပြစ်တာတော့တိတ်တော့မတွေးတယ်ဘူးနှစ်ဖက်အပြက်လက်အနီးကတိုက်ပွဲမှာအမှတ် 1008 တရင်ကရဲဘော်တအူးဖြစ်တဲ့ CDN ရင်းနှင်းရဲကိုချစ်ကောင်းတည်ဆုံးပြီးတခြားရဲဘော်တအူးဒဏ်ရာပြင်းထန်စွာရရှိခဲ့တယ်လို့ဖေကုံ PDF ထံကနေသိရပါတယ်အဲ့ဒီတိုက်ပွဲတွေအတွင်းထိခိုက်တည်ဆုံးမှုဆိုင်ရာအသေးစိတ်အချက်လက်တွေကိုတော့တိကျအတည်ပြုနိုင်တာမျိုးမရှိသလိုစစ်ကောင်စီဘက်ကလည်းထုတ်ပြန်ပြောဆိုတာတော့မရှိသေးပါဘူးရှမ်းပြည်တောင်ပိုင်းကဒေသကာကွယ်အဖွဲ့6ဖွဲ့ပေါင်းပြီး Southern Shan Revolution USSRY အဖြစ် Evela တွင်းကစုစည်းခဲ့ပြီးသူတို့ကိုအမှတ် 1008 တရင်အဖြစ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ဝန်ကြီးဌာနကသတ်မှတ်ထားပါတယ်ဒီကျွန်တော်တို့အနေနဲ့ဒီ CIA ရဲ့အချိန်နဲ့ညှင့်တင်တဲ့အခါမှာပေါ့နော်ဒေသတစ်ခုနဲ့တစ်ခုနဲ့ပြင်ဆင်ရတဲ့အနေအထားကွာခြားပါတယ်ဗျဟုတ်ကဲ့ပြင်ဆင်ရတဲ့အနေအထားပေါ်မှာမူတည်ပြီးတော့ပေါ့နော်ဟိုကျွန်တော်တို့ဒီတိုက်ပွဲပေါ်နိုင်တဲ့အချိန်လေးအမတူညီရတဲ့အနေအထားမျိုးဖြစ်ပါရယ်ခင်ဗျာလက်နက်ကိုင်ခုခံမှုပြင်းထန်တဲ့ကြားပြင်းနဲ့အဆက်ဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းမှာ NUG နဲ့ဒေသကာကွယ်အဖွဲ့တွေရဲ့ပူးပေါင်းစီရင်လှုပ်ရှားမှုတွေကျေပြန့်လာတာကိုတသက်ပြနေတာဖြစ်တယ်လို့သူကဆက်ပြောပါတယ်ရှမ်းပြည်တောင်ပိုင်းမှာဆိုရင်တော့ပေါ့ကျွန်တော်တို့ရဲ့ဒီ MOD ရဲ့ PDF တရင်တပ်ဖွဲ့တွေနောက်ဒီဘက်ကပါအဖွဲ့တွေပေါ့နောက် KMDF နောက် Local PDF ဖွဲ့ချို့တယ်အဲနောက်ပြီးတော့ကျွန်တော်အခြားသောအဲ့ကြော်လည်းရဖွဲ့စီနေပူပေါင်းပြီးတော့ညီညီရောနဲ့တက်ပဲပေါ်လာနိုင်ပြီဆိုတဲ့အနေအထားမျိုးမှာရှိပါတယ်ခင်ဗျာရှမ်းနဲ့ကရဒေသကာကွယ်အဖွဲ့တွေပူပေါင်းနှုတ်ရှားနေတယ်လို့ပြည်သူစစ်တချို့ကလည်းစစ်ကောင်စီနဲ့တွဲပြီးတိုက်ခိုက်နေပါတယ်ပို့အမျိုးသားအဖွဲ့ချုပ် PNO လက်အောက်ခံပို့အမျိုးသားတက်မတော် PNA ကရအမျိုးသားကာကွယ်တက်မတော် KNG တို့ကလည်းစစ်ကောင်စီနဲ့ပူပေါင်းနေပါတယ်ဒီလိုအခြေအနေတွေမှာစစ်ကောင်စီတပ်တီနေရာနေရာတွေမှာမနေထိုင်ကြဖို့နဲ့ပူးတွဲလှုပ်ရှားမှုတွေမပြုလုပ်ကြဖို့ဒေသကလူထုနဲ့တပ်ဆိုင်ရာအဖွဲ့တွေကိုကရီနီပြည်အတိုင်းအမြန်ကောင်စီ KSCC ကမေလ14ရက်နေ့မှာအိတ်ဖွင့်ပေးစာပေးပို့ထားပါတယ်ခင်ဗျာ။